是不妨碍你取悦到我了。မြန်မာပလက်ဖောင်းရဲ့ International Daily News ကနေအတွက်မင်္ဂလာပရိသတ်တွေပြည့်ကျွေကြရဲဆိုတဲ့ Ling Post တရုတ်မင်းသားရှုခိုင်ချက်အကြောင်းကိုတင်ဆက်ပေးပါမယ်။ Where Internet Love အချစ်ရဲ့လက်ကွက်ဆိုတဲ့တရုတ်ဇာတ်ကား series တွေက Ling Post ဆိုတဲ့ character တရုတ်မင်းသားရှုခိုင်ချက်လို့ဆိုလိုက်တာနဲ့မင်္ဂလာပရိသတ်တွေတဖြုတ်ဖြုတ်ကျွေပြီးသားပါနော်။မင်းသားရှုခိုင်ရဲ့အရင်အရင်ကိုရိုမန်တစ်ဆန်လုံးနဲ့တယောက်ဆောင်မှုတွေကြောင့် Where Internet Love ဇာတ်ကား season 1ကတည်းကအပိုင်းတစ်ပိုင်းမိတစ်ပိုင်းကိုစောင့်ဆိုင်ပြီးတော့ကြည့်ရတာအမောလို့ဆိုကြပါဗျ2018-19ခုနှစ်တွေမှာတယောက် social နဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာရေပန်းဆလာပြီးတော့လူကြီးများလာခဲ့တဲ့တယောက်ချစ်ဇာတ်ကား series ထဲမှာမင်းသားနဲ့မင်းသမီးတို့ရဲ့ချစ်စရာအလွန်ကောင်းတဲ့တယောက်ဆောင်မှုတွေကိုစိတ်လိုရှားစွာနဲ့စောင့်ကြည့်ရမယ်ဆိုတဲ့အချစ်ရေးဇာတ်ကားပုံစံကတကယ်ကိုမှစိတ်ကူးယဉ်ကျေးစရာကောင်းတဲ့အချစ်ဇာတ်ကားပဲဖြစ်ပါတယ်2019ခုနှစ်မှာ Where Internet Love ဇာတ်ကား Season 1ကိုအပိုင်း20ထိပြသပြီးတဲ့အချိန်မှာ Ling Post မင်းသားရှုခိုင်ကိုအခိုင်အမာအားပေးတဲ့ပရိသတ်တွေအများပြားရှာခဲ့ပါတယ်။အဒီဇာတ်ကားကအာဆီယံတလောမှာလည်းရေပန်းစားအောင်မြင်မှုတွေရခဲ့တယ်လို့သိရပါတယ်။ဒါကြောင့်မင်းကလေးပရိသတ်တွေရဲ့အားပေးမှုကိုအခိုင်အမာရတယ်လဲဆိုရင်ရုပ်ရှင်ရဲ့လျှို့ဝှက်ချက်ကိုပြောရမယ်ဆိုရင် Ling Yi Jo ဇာတ်ကောင်မင်းသားရှုခိုင်ရဲ့ Romantic Salon နဲ့အခုရာအချစ်တွေနဲ့မင်းကလေးတိုင်းကြွေရမယ့်ချစ်စရာကောင်းတဲ့တယောက်ဆောင်မှုတွေကြောင့်ပါပဲ။ဒီလောက်ဆိုရင်မင်းကလေးဖန်နေတက်တက်လို့အားပေးကြတဲ့တရုတ်မင်းသားကျော်ရှုခိုင်ချမ်းရဲ့ဘဝနေထိုင်မှုပုံစံနဲ့သူ့ရဲ့အနုပညာလှုပ်ရှားမှုနဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းတွေကိုမြန်မာပလက်ဖောင်းရဲ့ International Silly News ကနေကနေဖော်ပြပေးလိုက်ပါတယ်။ Where Internet Love တရုတ်မင်းသားရဲ့အမည်ရင်းကရှုခိုင်ချမ်းဖြစ်ပါတယ်။သူ့ကိုရှင်နိခင်မင်းတဲ့သူတွေကတော့ရှုခိုင်လို့ခေါ်ကြပါတယ်။1990ဩဂုတ်10ရက်နေ့မှာတရုတ်ရှန်ဟိုင်းမှာမွေးဖွားပြီးတော့သူကလက်ရှိမှာမော်ဒန်တဲ့အနုပညာအလုပ်ကို professional လုပ်ကိုင်နေပါတယ်။အသက်30ပြည့်တော့မဲ့မင်းသားကိုကြည့်လိုက်ရင်တကယ်ကိုမှဆဲကျော်တက်လို့ပဲငယ်ရွယ်နှုတ်ပြပြီးတော့ကြီးကောင်းလုပ်နေတာကြောင့်လည်းမင်းကလေးပရိသတ်တွေအားပေးကြတာဖြစ်ပါတယ်။2012ခုနှစ်ကတည်းကမင်းတောင်စတူဒီယိုနဲ့လက်တွဲပြီးတော့လက်ရှိအချိန်ထိအနုပညာအလုပ်တွေနဲ့ရိုက်ကူးရဲ့အလုပ်တွေကိုလုပ်ကိုင်နေဆဲပဲဖြစ်ပါတယ်။ဂျင်းနဲ့အာကစားကိုလုပ်ရတာကိုဆွဆွမြမြဆော့တက်တဲ့သူမို့လို့သူ့ရဲ့အမိုက်စားဘော်ဒီကိုဆိုရှယ်ဘော်ကသူ့ရဲ့ဓာတ်ပုံတွေမှာမြင်တွေ့ရပါတယ်။ရှုခိုင်ချန်ရဲ့အမိုက်စားဘော်ဒီကတော့မင်းကလေးပရိသတ်တွေကယောက်ျားလေးပရိသတ်တွေပါကြွေရတဲ့အရာတစ်ခုလည်းဖြစ်ပါတယ်။ရှန်ဟိုင်းအနုပညာပြဆက်အကယ်ဒမီကနေကျောင်းပခဲ့တဲ့သူကအနုပညာအလုံးနဲ့အတံမွေးဝမ်းကြောင်းကိုလှုပ်လာခဲ့ပါတယ်။ငယ်စဉ်ကတည်းကအနုပညာပိုးပါလာတဲ့ရှုခိုင်ကဘဲလေးအကကိုအသက်17နှစ်ကတည်းကသင်ကြားခဲ့ပြီးတော့ကျွမ်းကျင်ကျင်လဲကာနိုင်ပါတယ်။နောက်ပြီးတော့တချင်းဆိုတာဂီတာတီးတာနဲ့ခီးသွားတာတွေကသူ့ရဲ့ဝါသနာတွေဖြစ်ပါတယ်။ရှုခိုင်ချန်ရဲ့အောင်မြင်ကြော်ကြတဲ့သူ့ရဲ့ဇာတ်ကားတွေအားဆိုရင် 2013 ခုနှစ်မှာ The Queen of SOP 2014 ခုနှစ်မှာ Only If I Love You 2015မှာ Moon River 2016ခုနှစ်မှာ The Love of Lies 2019ခုနှစ်မှာ Midnight Food Store 2018မှာ I'm a Pet at Daily Table 2019မှာ Where Internet Love ဇာတ်ကားတွေနဲ့အောင်မြင်ကြော်ကြပြီးတော့လူသိများလာခဲ့ပါတယ်အထီးကရက်ကမြန်မာပရိသတ်တွေအကြိုက်တွေအားပေးဝင်ရခြင်းခံရဆုံးကတော့ Where Internet Love ဇာတ်ကားပါပဲယခုနှစ် 2020 မှာ Where Internet Love ဇာတ်ကားကို Season 2ဆက်လက်ရိုက်ကူးပြသသွားဖို့ရှိနေပါတယ်။နောက်ပြီးတော့ Pro ကရန်နံ Beautiful ဇာတ်ကားတို့ကိုလည်း 2021 ခုနှစ်မှာရိုက်ကူးပြသသွားဖို့ရှိတယ်လို့သိရပါတယ်။ Social Media နဲ့ Internet ဆက်မျက်နှာပေါ်မှာလူတီများကြော်ကြတဲ့တရုတ် Superstar မင်းသားရှုခိုင်ကသူ့ရဲ့ Weibo အကောင့်မှာ Follower 6သန်းကျော်ကိုရထားပါတယ်။ Instagram မှာဆိုရင် Follower 2သိန်းနီးပါးတည်းရှိပါတယ်။လက်ရှိအချိန်ထိတော့ဒကိုရဲဆင်ငယ်ဘွားနဲ့ဖြတ်တန်းနေရလို့သိရပြီးတော့အနိပညာအတမွေးဝဲဆောင်ကနေရှာဖွေနိုင်တဲ့သူ့ရဲ့ပိုင်ဆိုင်မှုကဒေါ်လာ1.5သန်းထိရှိရလို့လည်းသိရပါဗျ။